November Nasaning Gaye, Jadabrini Aya Usidanji assisting Sabibo, Janza the Bago Papa me. Daila Anagatijan, Kanji Sane Anye, Lady Bago Papa me. Tin Daila Guga, a Mukonya di Galatan Al, Isgado Lugo, Baby, Saza with the sick color. Amiado Durodi, Tusago, Chief Shudo Api, Pina Tuba Lemi, who Piosui, Sudan Jabaso. Gongi Boneshi the Mudo, Pamia Sodo Pianki, Yane Sitting Sale, some Tomasalo, when you know the Oso, Lampia Chow, getting by Hint King Critoya Miadona Mana Yudizwa, Jizugo Chimwa, the East sitting on letterhead, Anna Sakabane Papia. Amen. The chairman is a chap, Ananda the Goshen, Chimia Jew, the Go Anandashi, Jala Mahabi, Namado A Janudo, Chimoya, Maza Mupa, Ami Bunegua, Susa Muba, the Chim Wamia Osa, Piakin Ratadaki, the Osovo, General Sudan at the one at the Sujabazo. Canidre, Emananga dinner bond, sit on your company, sit on your check out. Mima Bishi, Janda Jamia, Tama Janda Tinda, Mia, online ma Simpiswa, Pillar Kunyashi Yindre, Jester Chimamba. Online ma Tinja Bedu, can you do Mia Alo? When you don't need Piwale, Tindamia, Pimio Diti, Setway Yesenemia are a Simpisia, sit down Biba. General Kama, the Lucina Gema, Mahobu. No accusing Piasico John Julie, Diana see Willow Mayale Kama. No, I also gone out, high technical General Kuni Bido job. No, Yingasi in General Deahoye, Athena was a Miazulu, Yaganamoli, who town down cheap general, and also gone out pioneer. The Dailagale, the Jansaga, Imada, 2 Jali. The Jansago Pate Duty. No, Pina Dubame, General Tadan Jona Boaga,
အားကြတဲ့လူငယ်လေးတယောက်ရှိပါတယ်လူကြီးချင်းကိုရှစ်တန်းကိုရန်ဆယ်တော့3နှစ်လုံးဆက်တက်လူရတယ်အမှတ်လည်းကောင်းတယ်အထူးသဖြင့်သူကအင်္ဂလိပ်စာလည်းကောင်းတယ်ဒါနဲ့သူ့ကိုမေးတယ်ကျွန်တော်ဘာဖြစ်လို့ဒီလောက်တောင်အင်္ဂလိပ်စာကောင်းတယ်သူကခရစ်ယာန်တော့မဟုတ်ဘူးသူဘာပြောလဲဒီမှာ Holy Bible ကိုလေ့လာတယ်အဲ့ဒီခါမှာအင်္ဂလိပ်စာတရားစာအားလုံးပွားရတွေ့တာကောင်းကြီးမင်္ဂလာဖြစ်တယ်တော့သူရှိရတခုသူပြောပြတာကတရားကိုလှပ်ပါဆိုသုံးသွားတာနော်ဥမာကျွန်တော်တို့ကဒီအများနံစားဆိုရင်နော်အများခရိယာအဲ့လိုသုံးတာရှိတယ်ဥမာဆိုပါစို့ဟိုစားအများစုကို they ဆိုလို့ရှိရင်ကျွန်တော်တို့ is လို့တော့ they are နော်စသဖြင့်he is တူတဲ့ဆိုရင်ဒီလိုသုံးတယ်ဒါပေမဲ့သူကအောက်ဆယ်ကကျမ်းစာထဲမှာတဲ့အောက်ဆယ်ကောင်းတော့အဲ့လိုသုံးထားတယ်တွေ့တယ်တဲ့အများသုံးနာကိုဒီအနေသုံးကရိယာနဲ့verb နဲ့သုံးထားတယ်တွေ့တယ်တဲ့သူဘယ်လိုပြောပြလဲဆိုတော့ရှင်ရအခန်းကြီး1မှာတခင်ရှိရဲ့တပည့်တော်တွေကိုတခင်ရှိရဲ့မင်္ဂလာဆောင်ကိုဖိတ်တာပေါ့နော်တကယ်ဆိုရင်ရိုးရိုးအင်္ဂလိပ်စာကျောင်းရဆိုရင် Jesus and his disciple were invited by so and so ပေါ့နော်ဒါပေမဲ့သူဘယ်လိုသုံးလာလဲဆိုတော့ Jesus was invited by his disciple နော်အများသုံးတာကိုသူကအနည်းဆုံးကြည့်သုံးပြီးတော့သူလှပစာတရားအမှန်လှတယ်တဲ့ကျမ်းစာကိုအဲ့လိုကျွန်တော်လေ့လာတတ်လို့ရှိရင်နော်တမန်ကျမ်းစာကကျွန်တော်ပညာပေးတယ်ဆိုတာတွေ့ရတယ်တမန်ကျမ်းစာကဒီပညာတွေတူးပွားလာမယ်လေပြောတဲ့အခါမှာအများကြီးထဲကနေအနည်းငယ်တချို့ကျွန်တော်ဝင်ငှချင်ပါတယ်တမန်တော်ကြီးရှင်ယောဟန်လက်ထက်ကနော်သူပတ်မှုကျမ်းမှာကျန်ခါနေရတဲ့အခါမှာသူ့အနေနဲ့စဉ်းစားမိမှာမဟုတ်ဘူးအခုလိုရုပ်မြင်သံကြားကျွန်တော်တို့တော့ဟိုလူပြပေါ်တော့ရုပ်မြင်သံကြားသိမရှိသေးဘူးနောက်ပိုင်းမှာရုပ်မြင်သံကြားတွေ့လာတယ်ဒါဟိုလွန်ခဲ့တဲ့နှစ်ပေါင်း90လောက်ကတမန်ကြီးယောဟန်ကနော်တခါတည်းသူဖျားခင်ယူပန်ရတယ်ကသူပြောတဲ့စကားရုပ်မြင်သံကြားပေါ်လာမယ်ဆိုတာကိုကြိုပြလိုက်တယ်လို့ပဲဗျာဒိကျမ်းခန်းကြီး7အငယ်30မှာမြေကြီးပေါ်မှာနေသောသူတို့သည်ထိုအလောင်းကောင်ကိုမြင်သောအခါဝမ်းမြောက်၍ပျော်မှုခြင်းကိုပြုကြလိမ့်မည်ဒါကတော့ဣသရေလတိုင်းပြည်မှာအခုအစ္စရေးမှာတက်တေကနှစ်ပါးပေါ်လာမယ်တက်တေနှစ်ပါးကိုတက်ပြီးတော့သူတို့ချိတ်ထားတာတကဘာလုံးကမြင်ရမယ်လို့သူပြောလိုက်တာစဉ်းစားကြည့်အဲ့အချိန်ကဆိုရင်လူတွေကသူ့အယူလို့ပြောမှာဟာငါတို့ဣသရေလတိုင်းပြည်ဖြစ်တယ်ဘလို့တကဘာလုံးမြင်နိုင်မလဲဒီကနေ့ကြီးဒီအကြောင်းအရာကကျွန်တော်လက်ထက်မှာမျက်ဝါးထင်ထင်မြင်တွေ့နေရပြီနောက်ကဗျာဒိကျမ်း73မှာပြန်ကြည့်ရင်လည်းအငယ်18မှာဆိုရင်ထိုသူစိလက်မှတ်ဒီဟုသောတားရဲ့ဤနာမဖြစ်စေနာမဤတွေ့ဖြစ်စေတခုကိုမခံသောသူတယောက်မျှရောင်းဝယ်ခြင်းကတယောက်မျှမရောင်းမဝယ်စေခြင်းကစီရင်ဤအပေါ်မှာဆိုလို့ရှိရင်ဒီသူစိလက်မှတ်ခါမဝယ်ရမယ်နော်အခုကျွန်တော်သိတဲ့အတိုင်းပဲ credit card တွေဖြစ်လာတယ်အခုဆိုရင်အကျော်ထဲမှာဒီနံပါတ်တွေထည့်လာတယ်နောက်ပိုင်းအဲ့လိုမပါရင်ဘာမှဝယ်လို့မရတော့ကျမ်းစာကဘလောက်ဖြစ်နေပြီးတော့ကြိုပြောထားတယ်လေဆိုတော့ဒါတွေကိုတွေ့ရင်လေကျမ်းစာရဲ့ပြောတဲ့အရာအင်မတန်မှအောင်းစရာကောင်းပြီးတော့မှန်ကန်နေတာကျွန်တော်တွေ့ရတယ်နောက်ကယေမိအခန်းကြီး30စေပညာတူပွားမှုတူတက်မှုကျွန်တော်ခါမှယောက်ျားတွေကလေးမွေးတယ်ဆိုမစင်စားမိဘူးနော်အခုခေတ်ကတော့ခဏလုံးယောက်ျားများဒီမိမကိုချင်းစာတတ်ဖို့နော်တိတ်ပံပညာရှိစမ်းတတ်တဲ့အခါမှာကြွက်ရက်တိမ်မှာတည်းအောင်ကြည့်တယ်ရတယ်အဲ့ဒီခါလူသားကိုလည်းစမ်းတတ်တော့တော်တော်များများကျွန်တော်တချို့စီဘူဒရာရှိတဲ့လူတိမဲ့ယောက်ျားတွေကလေးမွေးတယ်မိမတွေကိုချင်းစာဖို့တချို့တစ်ခါမွေးပြီးတော်ပြီးမမွေးနိုင်တော့ဘူးခဏခဏစီသွားတယ်အစားတော့လည်းဆင်ကျင်ရတယ်ကျမ်းစာကယေမိအနာဂတ်ကြီးဟို BC ထေကကြိုပြောထားတာအငယ်6မှာယောက်ျားဒီတာဖတ်တတ်တယ်လို့ဟိုမင်းများကြည့်ရှုကြတော့လူဟိုကဲတာဖြစ်ချင်မှဖြစ်မယ်ဘာလို့ယောက်ျားတွေကမိန်းမနဲ့ပဲဆက်ဆံရတယ်နော်ယောက်ျားချင်းဆက်ဆံတဲ့ခါခင်းနဲ့ပေါက်တာရတယ်အဲ့လိုမျိုးဖြစ်တဲ့အချိန်မှာယောက်ျားဒီတာဖတ်တတ်တယ်လို့မင်းများကြတော့မိန်းမဒီတာဖတ်ခြင်းဝင်လာခံရတော့အခါမိမိခံတဲ့လက်တကယ်တို့ယောက်ျားများပြုရတော့
ပြု၍ခတ်သိမ်းသောလူတွေသည်မျက်နှာပြက်လက်ရှိကြသည်ကိုအဖေကျငါမြင်သည်။ဒီပါယုံထဲမှာမြင်တယ်ယောက်ျားတွေကလေးမွေးတော့နာကျင်မှုနော်ကလေးတယောက်မွေးရင်ဘယ်လောက်နာကျင်တယ်လဲဆိုတာကျွန်တော်တို့အရင်တော့ပြောတဲ့အခါမှာထည့်ပါရဲ့နာယိုးအချောင်းကျူးတိတ်နာတာမိမတယောက်ကလေးမွေးအဲ့ဒီလောက်နာကျင်နာယိုးပေါင်း10ချောင်း12ချောင်းလောက်ကျိုးတော့လောက်ခံစားရတယ်။တော့ဒါအဲ့လိုနာကျင်မှုဘာကြောင့်ယောက်ျားတွေခံစားနေရတယ်လေလို့သူမြင်နေတဲ့အော်ဆရာကောင်းတော့နော်သိပ္ပံပညာသမကဆေးပညာရဲ့တိုးတက်မှုကိုသူပြောခြင်းဖြစ်တယ်။နောက်တစ်ခါလောကကြီးမှာအဖြစ်စွမ်းအင်တွေဘယ်လောက်ကြီးလာမလဲဆိုတဲ့အကြောင်းကိုရှင်ပေတုလောဝရစာဒုတိယစာခန်းကြီး3အငယ်7မှာဒီလိုဖော်ပြထားပါတယ်။ရှင်ပေတုဩဝါဒဒုတိယစာအခန်းကြီး73ခန်းကြီး3အငယ်7မှာတို့ဖြစ်၍ဤရာအလုံးစုံတို့သည်ကုံစီမှန်သောကြောင့်မိုးကောင်းကြီးသည်မိနှင့်ပြည့်၍လောကဓာတ်တို့သည်ပူအားကြီးလေအရေးကြိုခြင်းကိုခံရသောနေ့တည်းဟုသောသခင်ဖျား၏နေ့ရက်ရောက်လိမ့်မည်ဟုသင်တို့သည်မျှော်လင့်တောင်းတလျက်တန့်ရှင်းသောအကျင့်ကိုကျင့်ခြင်းဖျားဝတ်နှင့်မွေ့လျော်ခြင်းအပြင်အဘယ်သို့သောသူဖြစ်အပ်သနည်းနောက်ဆုံးသောအချိန်ကာလမှာနော်ဖျားခင်ပြောတာကဘာကြီးကအရေးပျော်သွားတဲ့နေ့ရောက် the earth can melt လူရဟာကျွန်တော်မီးလောင်တာတွေ့ဥပါလိမ့်မယ်နော်အိမ်ကြီးမီးလောင်သွားတယ်ရွှေတွေအရေးပျော်သွားတယ်မိကြီးအရေးပျော်တာမရှိဘူးဘယ်လိုဖြစ်နိုင်မလဲဒီသိပ္ပံပညာရှင်တွေကအနိမိဘုံနဲ့စွမ်းအားနော်အနိမိဘုံကဘာမှာရှိတဲ့အသေးဆုံးတစ်လုံးရဲ့စွမ်းအားဘယ်လောက်ရှိလဲဆိုနေရဲ့အလယ်မှာရှိတဲ့အပူချိန်နဲ့နှစ်ဆခွဲပူတယ်နေရဘယ်လောက်ပူပြင်းလဲဆိုရင်နေပတ်ဝန်းကျင်မိုက်တသန်းလောက်ကဘာအကြီးအမှန်စိန်အဲ့ဒီတော့သွားကြည့်အရေးပြောကြပါလေအသေးဆုံးအနုမြီဘုံကအဲ့ဒီနေရဲ့အလယ်မှာရှိတဲ့အပူချိန်နဲ့နှစ်ဆခွဲပူတယ်ဆိုတော့တခြားဘုံတွေဒါနဲ့နှစ်ဆဟီရိုရှီမာမှာကျဲတဲ့ဘုံတွေအများကြီးခုရှိနေတယ်ဒီဘုံတလုံးများကျဲခဲ့ရင်ကဘာကြီးဘာဖြစ်သွားမလဲအရေးပြောတဲ့နေ့ရောက်လာနေပြီတမန်ကျမ်းစာကပြောတဲ့အတိုင်းပညာတွေတူပြီးတော့ဖြစ်လာတယ်အဲ့လိုဖြစ်လာတဲ့အချိန်မှာကျွန်တော်တို့တတိထားရမှာကတန့်ရှင်းသောအကျင့်ကိုကျင့်ခြင်းဖယားကုနဲ့ငွေလို့ခြင်းအပြင်အဘယ်သို့ဖြစ်အပ်သနည်းလောကကြီးရတော့ပို့ပြီးဆူလာမယ်ခုနပြောလို့တူတဲ့မှုတဲ့တိတ်ပံရဲ့တူတဲ့မှုအဖြစ်နောက်ခေတ်ပညာတူတဲ့မှုကြောင့်နော်လူငယ်တွေကစလိင်ဆက်ဆံခြင်းအကြောင်းတွေသူတို့မြင်တွေ့ရတဲ့အခါမှာဒါတွေကြည့်ပြီးတော့ကျွန်တော်ချစ်မရအောင်တို့သူတို့တက်ကတော်မှာသွားစကားပြောရင်းနဲ့သူတို့ပမောက္ခတွေစကားပြောကြည့်တယ်သူတို့ရှိမှတဲ့အပြူစင်90 ရာခိုင်နှုန်းလောက်အပြူစင်မဟုတ်တော့ဘူးတဲ့အပြင်ရှားသွားပြီလူတွေဟာတိတ်ပံစေပညာအမျိုးမျိုးတိုးတက်ပြီမဲ့ဇဝိတဘိုင်းမှာကြာစင်းပြီးတော့လူဟာတိလိษံလို့ဖြစ်ကုန်တယ်ဒါဒီနေ့ကျွန်တော်အရေးကြီးတာကဘုရားခင်ပေးထားတဲ့ high technique တွေကိုကျွန်တော်တို့အကျိုးရှိသုံးဖို့ကျွန်တော်ဆိုလို့ရှိရင် Facebook ကိုကြည့်ပါတယ်ခုနပြောတဲ့ပြင်ဆင်မှုတွေကြည့်ပြီးတော့ကောင်းတဲ့အရာတွေလည်းကြည့်စလို့ချီးမွမ်းတယ်ဆိုးတဲ့အရာတွေဘုရားခင်သူတို့ကိုဆုံးမပါတွင်တင်ပါလမ်းပြပါနောင်တပေးပါနော်ဒါတွေကြည့်ပြီးတော့ကောင်းတဲ့ဘက်မှာသုံးမယ်ဆိုလေအများကြီးအကျိုးရှိတယ်အေးမကောင်းတဲ့ဘက်ကိုကြည့်မယ်ဆိုရင်မကောင်းတဲ့အရာကြီးရသွားနေတယ်ပညာလည်းတမ Facebook မှာကျွန်တော်ပညာကိုကြီးပုတ်ပုတ်နဲ့နော်တကယ်အရေးကြီးပညာတွေသင်လို့ရတယ်ဒါတွေအားလုံးကိုကျွန်တော်မှန်မှန်သုံးချသွားရင်တကယ်ပဲမင်္ဂလာဖြစ်မှာဒါကျွန်တော်အသိဉာဏ်များသည်ထိုအရာကိုအသုံးပြုပြီးတော့ကြိုးစားဆောင်ရွက်နေတဲ့အတွက်ကျေးဇူးတော်ချီးမွမ်းစရာဖြစ်တယ်ကျမ်းစာကြောင်းတွေလုပ်နေတယ်ပညာရေးစင်တယ်လုပ်နေထို့ကဲ့သို့မြန်မာပြည်ကလူတွေကဒီအချိန်မှာအကျိုးရှိရှိအသုံးချတတ်မယ်ဆိုရင်ကျွန်တော်ယုံကြည်ပါတယ်အော်ဆရာကောင်းတော့အောင်ကျွန်တော်တိုင်းပြည်ကြီးကဒီသိပ္ပံပညာရဲ့ဈေးပညာတိုးတက်မှုအပြင်ကောင်းကြီးမင်္ဂလာဖြစ်မယ်လူတွေအားလုံးကစိတ်ချမ်းသာမယ်အိမ်တော်တွေလည်းမင်္ဂလာဖြစ်မယ်အသင်းတော်နဲ့တိုင်းပြည်ကြီးကမင်္ဂလာဖြစ်ဖို့ဖြစ်ပါတယ်ဒါဒီအတွက်ကျွန်တော်ဒီကဆုတောင်းဖို့ကျွန်တော်တို့ခုနပြောတဲ့နှစ်ချက်ပုံမှာဆုတောင်းကြမယ်ဆုတောင်းရင်ရမဆုံးရင်တန်တော်တဲ့ဘုရားခင်စုံနေတဲ့ပညာရဲ့အချုပ်အခြာဖြစ်တဲ့ကိုရောကျွန်တော်တို့ကလည်းထိုကဲ့သို့နားလည်နေတဲ့ပညာကိုပြီးပြီးတော့အကောင်းဆုံးချနိုင်ဖို့ကျွန်တော်တို့ကိုမဆပါလို့ဆုတောင်းပြီးတဲ့အခါစုံနေတဲ့ပထနာတော်ကိုအထူးတကွရွတ်ဆိုဆုတောင်းကြပါစို့
ကောင်းကင်ဘုံ၌ရှိတော်မူသောဖတ်မြတ်စွာသောဘုရားခင်မြမပစ္စည်းကျမ်းစာကြောင်းများတမန်ကျမ်းစာတင်နာများကို online ကနေတဆင့်အစဉ်ပြေစွာပြုလုပ်ခွင့်ရသောကြောင့်ကိုယ်တော်ကိုကျေးဇူးတင်ပါတယ်။ဤကဲ့သို့လှဆောင်တဲ့အခါမှာလည်းတင်ကြားပေးတဲ့လူတွေခံယူတဲ့လူတွေအားလုံးဝိညာဉ်တော်နဲ့ပြည့်လျက်တင်နာများပြည့်မြောက်တဲ့အတွက်ဆက်သွယ်ရေးစနစ်များလည်းအားကောင်းပြီးတော့အစဉ်ပြေစွာကိုယ်တော်ဆက်လက်ကောင်းကြီးပေးတော်မူပါ။လူတို့သည်ကောင်းသောအရာတွေကိုရွေးယူပြီးတော့ကြောင်းပစွန်စားတဲ့ကဲ့သို့ကြွကြွဝါပြီးအယိုးကိုရှောင်ပြီးတော့ကျွန်တော်ဒီအရာကိုဆောင်ရွက်တတ်ဖို့လည်းကိုယ်တော်အတီးတီကိုကောင်းကြီးပေးတော်မူပါ။ဤသို့အားဖြင့်လောကီရဲ့ပညာတို့သည်ကျွန်တော်တို့အတွက်အကျိုးရှိလျက်အတ္တမှာမင်္ဂလာဖြစ်လျက်အတင်းတော်မိသားစုနိုင်ငံတော်အတွက်ကောင်းကြီးမင်္ဂလာဖြစ်စေဖို့ကျွန်တော်အတီးတီကိုကိုရှင်ဘုရားသခင်သည်လမ်းပြပုံသွင်းအသုံးပြုပါမည်အကြောင်းအဒီကဆုတောင်းကြတဲ့အခါမှာစုံလင်အောင်တောင်းခြင်းကမစွမ်းနိုင်တော့ညာလဲစုံလင်ရဲ့အရှင်ကကျွန်တော်တို့အတင်ပေးခဲ့သည်စုံလင်သောပထနာတော်မှာကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့အဖကိုရိနာမတော်အာယူသည်လေးမြတ်ခြင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံတဲ့ကဲ့သို့မြေကြီးပေါ်မှာပြည့်စုံပါစေသောအသက်မွေးလောက်သောအစာကိုကျွန်တော်တို့အာယနေ့ပေးသနာတော်မူပါသူတပါးပြီးကျွန်တော်တို့ကိုပြမသောပြများကိုကျွန်တော်တို့ဒီလွတ်ကဲ့သို့ကျွန်တော်ရဲ့ပြများကိုလွတ်တော်မူပါပြည့်သွေးဆောင်တော်မလဲမပါစေပဲမကောင်းသောအမှုများမှလည်းကဲနှုတ်တော်မူပါအစိုးပိုင်သောအခွင့်နှင့်ဘုန်းတော်ကိုအာနုဘော်တော်သည်ကဘာဆက်ဆက်ကိုယ်တော်၌ရှိပါစေသောအာမင်အစီအစဉ်အဆုံးသတ်ဖို့အတွက်တခြင်းအမှတ်234အမှုတော်ဆောင်တော်ကျူအမှုတော်ဆောင်ကိုပူဇော်အလိုတော်လိုက်ဖို့ရန်အားရသခင်ကိုယ်တော်တိုင်ဤလမ်းကြတော်ကိုရိကြုံမလျှောက်ရတော့ကိုရိကြုံမလျှောက်ရတော့ခရစ်တော်ဒီကားတိုင်လမ်းကိုလျှောက်တဲ့အခါမှာနော်သူဖန်ဆင်းတဲ့လူသားတွေရဲ့ကဲ့ရဲ့ခြင်းပြစ်တင်ခြင်းရှုတ်ချခြင်းစော်ကားခြင်းအမျိုးမျိုးခံရပြီမဲ့နှုတ်ကနေမူတာတခုမှမထွက်ခဲ့ဘူးနော်တိခါပြီးတော့ဒီဟာကြီးကိုအောင်မြင်ပြီးတော့တည်ခြင်းကိုအောင်မြင်ပြီးတော့လူသားတွေအားလုံးကိုကဲ့တင်ခြင်းကျေးဇူးကိုပြုသွားတယ်လို့ပြုနိုင်ဖို့ကျွန်တော်တို့ဒီတခြင်းကိုစက္ကတဲ့သဘောနဲ့မြစ်ကြပူတဲ့သဘောနဲ့ဒီဆိုချီးမွမ်းပြီးတဲ့အခါမှာကောင်းကြီးမင်္ဂလာတောင်းခံခြင်းအဖြစ်အစစ်တင်ကိုရုပ်သိမ်းပါမယ်အမှုတော်ဆောင်ကိုကိုပူဇော်အလိုတော်လိုက်ကိုရန်အာယာသခင်ကိုယ်တိုင်ဤလမ်းကြောတော်ကိုတော်ဤကျုံမရှောင်ယာလာကိုတော်ဤကျုံမရှောင်ယာလာအမှုတော်ဆောင်အကျိုးမညာလောကီအရှုံးကောင်းကင်ချမ်းသာကြီးမွန်ချစ်ခြင်းလူကောင်းမခံသခင်ငါခံမီလူကိုသာသခင်ငါခံမီလူကိုသာအမှုတော်ဆောင်ဒီနှလုံးကိုရောရှုမအပေချီမအမှုတော်ကိုဆောင်လင်းမရှုံးကောင်းကျိုးစီစေဝင်စားရာကောင်းကျိုးစီစေဝင်စားရာအမှုတော်ဆောင်ရရွှင်လန်းပင်မခြင်းနောက်အိမ်မငြိမ်ခြင်းငါလာမည်ဟုတကောင်းအသံသင်ချလိမ့်မည်မချမမြင်သင်ချလိမ့်မည်မချမမြင်ကောင်းကင်ဘုံ၌ရှိတော်မူသောအဖမြတ်စွာသောဘုရားသခင်ပညာ၏အချုပ်အခြာဖြစ်သောကိုရှင်ပေးသောပညာများကိုလူသားတို့သည်တည်ထွင်တဲ့အခါမှာ
အကျိုးရှိတာလည်းရှိတယ်လို့အကျိုးမဲ့တာလည်းအများကြီးရှိခဲ့ပါတယ်ထို့ကြောင့်ပိုင်းခြားတည်ပြီးတော့အစာစားတဲ့အခါမှာအယိုးကိုဖေးပြီးတော့အသားကိုစားတဲ့ကဲ့သို့ကောင်းသောအရာတွေကိုရွေးယူခြင်းအဖြစ်အသီးသီးတို့အတွက်မင်္ဂလာဖြစ်စေလက်ထိုမင်္ဂလာသည်မိမိတို့အိမ်တော်ဝန်းကျင်အသင်းတော်နဲ့တိုင်းပြည်အတွက်ကောင်းကြီးမင်္ဂလာဖြစ်ဖို့ရာကိုလိုရှင်သည်မဆာကောင်းကြီးပေးပါမည်အကြောင်းထာဝရဘုရားသည်ကျွန်တော်အရောက်တိုင်းကိုကောင်းကြီးပေး၍ဆောင်မကြည့်ရှိပါစေသောကျွန်တော်တို့ပုံမှာကိုရရဲ့ရှင်မျက်နှာအလင်းတော်ကိုလှည့်လည်ကျွန်တော်တို့အားဂရုဏာကျေးဇူးပြုတော်မူပါစေသောကျွန်တော်တို့ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေသောခမည်းတော်ဘုရားသခင်ရဲ့မြတ်တာတော်သားတော်ယေရှုခရစ်တော်ရဲ့ကျေးဇူးတော်နှင့်တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့မိသားစုချင်းကျေးဇူးအပေါင်းတို့သည်အမိမြန်မာနိုင်ငံသူနိုင်ငံသားအသီးသီးပေါ်မှာယခုမှစ၍ကာလအစဉ်မြတ်တရားတည်ရှိတည်နေပါစေတည်းအာမင်